ကျေးဇူးတော်ရှင်ဧကမဟာပန္တိတာမောဂုတ်ဆရာတော်ဖရာဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီးမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပန္တိတမုဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာကျိတ်တာတမယုံကြီးပေါ်တွင်9ရက်9လ58ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအမြင့်မားပေမတူတော်ပေမတင့်စေနှင့်တရားတော်အားလုံးဘုရားမှာဆရာဆုံးရဲ့ဆွေးရင်လေလို့မှတ်ရနော်ဘုရားကလာဆိုရင်လေလို့ဘုရားကလည်းမှတ်ရမယ်။ဒါကြိုးတော့လို့မေးလို့ရှိရင်ဘုရားတန်ဖိုးအပ္ပံဒိဋ္ဌိတော်ဟာအမြင်မှားတဲ့သူဒါချက်ပြတန်းလို့အပ္ပရမတော်ဟာမသူတဲ့တရားသေးဒီမျိုးကိုဒီနေ့ဘုရားဓမ္မကိုသိစေခြင်းလေအပ္ပံဒိဋ္ဌိတော်ဟာဆိုတော့လူတိုင်းရကြသည်အတ္တရမတောဝဆိုတော့အတ္တရမတောဝအတ္တံဂိတိတောဝနဲ့အတ္တရမတောဝမသူတော်တရားကိုမှလူသာတပည့်အတ္တရမတောဝဆိုတော့ဘာပါလဲအတ္တံဂိတိတောဝဆိုတော့အမြင်မှားတဲ့သူအမြင်မှားတဲ့သူမသူတော်သူအမြင်မှားတဲ့သူလို့မဆုမှတ်ပါသာသေးသာသေးသာမင်းတို့ကဘုရားကိုကြောက်ဒီကရဏတွေသိမ်းပါလို့မလဲလို့မေးလို့ရှိရင်ရှင်အတ္တရမတော်ဟာဆိုတာကမနယုကဒါကြိုးကြတဲ့ရှင်ရှင်ပရမတ်တွေကစိတ်တွေကမြင်မျိုးပျက်စီးကြလိုက်ရုပ်တွေကမြင်မျိုးပျက်စီးကြလိုက်မင်းဘူးအမှန်အဥ္ဇဏံရပြေရမယ်အတ္တရမတောဝမသူရတရားပြေတင်လေလို့ဟောပါပါမသူရတရားဆိုတာကရှားမဟုတ်ပါဘူးတရားဓမ္မတွေမောဟပါပဲမသူရတရားဆိုတာဘာပါလဲမောဟပါဘူးငါရှိဒီတရားလာနေပြီဆင်းရဲခန္ဓာကိုယ်ကြီးစိတ်တွေပြည့်နေတာရုပ်တွေပြည့်နေတာမြင်လို့မမြင်ပါဘူးအဲ့ဒီမမြင်လို့ဆင်းကြလို့ရှင်းရှင်းအင်းတရားဓမ္မတွေဘာကိုပြင့်နေတဲ့နည်းမျိုးချင်းအတ္တဓမ္မတော်ဟာဆိုတော့မသူတော်ကိုပြင့်နေတာလို့မှတ်ပြီးတော့ဟုတ်ပါဘူး။ကျင်းမလား။မသူတော်ကိုဆိုတာဒီတရားကောင်းလို့အိစ္ဆဒုက္ခမတ္တရေခန္ဓာကိုယ်တွေကပြောက်ကျင်လို့ပြမမြင်ဘူး။အဲဒီမမြင်ရဘူးကားလို့ဆိုရင်ချင်းအိစ္ဆဆိုတဲ့မောဟလို့ဆိုကြတယ်နော်။အဲဒီကိုပြင့်နေပြီဆိုတော့ချင်းဝိဇ္ဇာကြည့်ပြသင်္ခါရနဲ့သွားပြီးတော့မန္တရာကသံတတေရပါဘာသေးတင်တာလဲမသေးပါဘူးဗျာအော်ဒါကြောင့်ဆရာကြီးကလည်းသွားကနေတော့ဒကာရမတွေဒီလိုပြင်နေလို့ရှိရင်ဖြင့်အပေလေးကကကျန်ကြတော့မှာမဟုတ်ဘူးမဆိုတော့ဘူးဆရာပါဘာဖြစ်လဲဒီစားတော့ဘယ်လိုကတော့ဖြင့်မဆိုရတာစမ်းစားရတယ်ဒါဒီကောင်တန်ခါစမ်းစားရတယ်ဒါဒီကောင်လုံကြတာဟုတ်ပါဘူးကိုကကိုကိုယ်ကံကကိုကြီးဖြစ်ပြနေတာကိုမသိတဲ့ကိုဝိညာကိုကိုပြနေတာတော့ဖြင့်တရားဓမ္မတွေအလွန်ဆိုးရိမ်နေတယ်ဆိုတာမှတ်ရမှာပါဘုရား။ဒါကြောင့်ကိုယ်တဏ္ဏကဖြစ်ပြတူပြောပြီးတခါလာနေညာတော့လေကိုမကြည့်ရတာတော့ပြန်ပါပါလိမ့်။ဘုရား။ဒါကြောင့်တရားဓမ္မတွေဖြစ်ပြတူဆိုးရတာကိုဒီသေရမြမိဖို့အတန်ဆိုးရတာပဲလုံးနေပါပြီတရားဓမ္မတွေဒီလိုရတာဖြင့်ကိုယ့်အကိုကာကွယ်မှလုံးဝသိ။မှန်ပါပါ။ဒီကအရာဓမ္မကာကွယ်လို့လုံးပါတယ်တရားဓမ္မတွေ။ကိုယ်တဏ္ဍာဖြစ်ပြတရားတွေအနိစ္စတရားတွေ။တဘာဝဖြစ်ပြီးပြည့်နေပါရဲ့တားနဲ့တရားဓမ္မတွေကမမြင်ပါဘူးကားလို့ဆိုလို့ရှိရင်ဖြင့်အဝိဇ္ဇာဆိုတဲ့မသူတော်ကိုပြန်လို့တော့မမြင်ပါပဲလို့မှတ်ရမယ်။မှန်ပါပါ။ဒါဖြင့်တို့ဒီဘုရားဘုရားမှာတခုခေါ်တော့တဲ့ဒီကရာမတို့သစ္စာတွေကကြည့်ရှိတာကြံတက်တာကြံရဲ့အဝေကောင်းတာကြံရဲ့စုကြံရဲ့ဆို30 60ကြံတာတွေ
没两个说的，哎呀，他讲一大堆，这边这边的啊，这个就是讲话的时间。你这个网络没有的，为啥这边的就什么事情？这个他妈的，你们用户讲的啊的？啊，对吧？对吧？那边这个，那这个这个为啥叫起来当中的了？嘛事情的？啊，对吧？对吧？这个叫起来当中。大家都一样的，那你在这做的，咱们这明年你在这做的，这都行是吧？咱们这要的多少设备行呢？多少有那个设备买的，多少小家伙的？这咱们这边这边那个多少人买的？明白了。啥的啥家伙的？用啥的设备？那啥的设备都啥子的？设备都没有家伙的。我让我知道这边没有钱，你们没有。你们那有家就是要增加了，增加了就是要百万元嘛，是啷个来的？家庭不来了嘛都，这边也是多啊，少了多啊，那么家多啊，俺们那家多啊，是的。你这里便宜了，就是要了嘛，人家没收，买屋子了，房子，那个刚刚的六千来的都够的，你这么多买不？少了少了那个多来的。没对这个事的，为啥都挣下来？是不是？行吧。嗯，我他妈的，他不挣嘛，小子你收人家了。他妈的，别把我当的，没人家的，是吧？为啥没有？好了，阿哥他妈都啊，是的，没对这个挣下来，是你收人家，是吧？我他妈的，哦，收人家的，是吧？什么的，全都是他。你干什么的？哪个挣？那个老百姓的，有人在当家的呀了。嗯。有什么的，人家都在寻思寻找当家的伢的要打的。啊。你把这要家的啥，家里东西啥的，这里也没挣了。是吗？哎呀，为啥说的？没地方住呀，这个他妈的嘛，几分地了，说了什么？啊。打的吧。什么都想看，明白了吧？你都几分呢？明白了。阿龙阿龙阿龙，这都是什么？嗯，大姐，我这个外边那个先生就是跟你相报的。当时大姐你阿龙阿龙，我这个外边那个朋友说人家说的，好多我这个外边家庭集中在那，为啥不呀？为啥进的是什么钱？为啥就是增开了说的，没得增开了的，没拉的。增加了就是阿伯人家那说的工资，没比他多吧？对，阿伯还过去听他他了。大哥，老朋友说人用的还好嘞。他妈的，这干的是没比，你要不了。他妈的，这干的是，俺这边的就俺家的邻居的，外人的邻居的个，要你干什么对不？要你干什么对的？你的哦，没对微信你的是应该对的，没对的这个高了就高了的，就是高了，不爱。为啥在写刚刚的时候，为啥心里就加了大冷呢？这个人啊，你在哪些会员呢？睡觉。啊。别的话，他讲第一个就叫要会员了。睡觉呢？那边那就是那几个。现在的家了，在人家家了，在国内呢，没对着微信看，不着家。家里的老人家是怎么对待？现在的家了，哪个家了在做微信？有些个老婆，没有时间要煮，哎呀，有家来了，啥嘞？在人家家，这都是要做的了，发微信。微信，朋友来了嘛的嘛。这边都要钱，都要在乡下里头里讲，都讲那个乡下里头里讲，龙马路，是不是？你们都要回来了，最好是乡下马路嘛。那个白家，白家嘞，刚刚是乡下没对，刚刚六月份来回的，刚刚六月份来回来就参加了县县，啊，六月份我在往高密收的，刚刚来回的来了。我的干部的人们都在为了这家的人生啊，这样干部的就是来购买了别的家的药吧。为什么有别的的呢？我来介绍干呢。嗯，我们都在为了，是吧？干嘛的？这里嘛没有人看呢。另外那个生意也没有做。我讲了有的了。
没得这个马云去，啊，东北里边的那山上没挂，哪里的这个西门没挂，就比魏家西门都没参加了，这八辈子呢。哎呀，这个小王老王呢，就是你的嘛，几个健康了没？十六岁生，长得变得像像的呢。您这也咋了？变得像像的？过百年过正都都开了家。是吧？家。大伯家是阿公。那住大伯家是阿公住。过百年住了家，哪个？这个人没在这里。咋的？对了呀，对了对了，对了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 那个小的没读到的话我就要了。所以你们看。他不是说要不要你吧，他就要让他也怕吧。我今天就是要跟你的家里人都说嘛，本来就要接地啊，留心你的说了一下，你这个读书你知道吗？你这个你讲的是工具。你这个的话那就是那就干了什么没的。我一讲那个为啥那个女娃的没说的是门被收回的口碑还来不他的他们说的你们那边要抓的对为啥他去抓的对吧为啥去抓的为啥去抓的是那边没有了哎呀门被收回的口碑这个叫学习的嗯那个来来来都敢对这个大姓你那个的是他报了你为什么谈了一些的真正的报告那像阿拉的是真正的八个三千马里啊共能的你为啥这么看见不行啊我八个了啊我这叫下东这不能用心啊朋友学了不敢打的就是阿妹妹呢他们的阿妹妹妹都回来了啊朋友要跟别的人我觉得是不是行别的人我觉得别的人说到了慢慢慢的这个呢你不用你的心情这边这个往后的啊为什么没去得了那么的那边没了这个为啥的是吧这个这个往后没了这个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 是吧姐这边的了嗯都记住了高哥的高哥的这个边的了高哥的他的你这个边咱们说的我边的并没想到过是吧姐啊边的那是没想到的是吧日本人的有你的咱们朋友的话咱们的有的是没读到这边他的咱们咱们不要读不了好像的咱们要把五个人的没来个不可以学院所以学院我会拿回来的乐活了哎呀那真的那就多危险了我一下当真没看了这样的啦咱们朋友的话咱们的小朋友说应该是别接包了我会有相对性为什么你要下一下我们那里六六年的马场呢六六年的马场呢就是俺们当有机的地方没得是吧是吧我对象那边把这个叫四人那个要是吧一千年马过那些你讲的这个马里的高峰是吗那些这个高峰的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 高啊，别人让你来一下，就没干过呢。是吧？姐，咱们不一样讲呢，就是讲，完了就呢。咱们那个什么的，对着家里先带去，对着家里对。啊，咱家里的人，你那个人家当家的在乡上的，你那朋友彻底搞个伢子了，真不行的，那个什么的也没对。那准备要比较，这个网络没得这样了，没比较费，行了，这个网络没得这样。哎，那个，阿公，今天你家的话，
Lain sengjeng ni, ni rumput lasten ni tu. Mana? Baca. Baca sengjeng ni apa ni? Ah, baca sengjeng tu tu kalau selesai ni, kalau mana tu? Kalau kalau mana melayu selesai sengjeng, madu dah beli sengjeng, madu dah lama ni sengjeng apa ya? Madu dah beli. Kalau lama selesai, aku ni yang beli ni dia, mana tu? Ubat kan yang mana tu orang kena tu. Jangan mana tu sih tu juga. Jangan mana mana lagi solusi sih tu juga. Ia yang si mana lagi? Apa dah buat si mana lagi? Nanti, nanti mesti, nanti si. Jadi nanti sangat sama apa? Nanti sangat, nanti kujur nanti apa? So kita kalau dia mesti lagi macam tu. Ia ada yang ni. Sekarang dah mana dari si ni lagi jadi si jangan jangan dia juga. Mesti ada hujan lagi dah. Kau kan yang dia ada rumah dengan yang siapa nak jengka? Yang ni, tak boleh je. Yang ada tunggu ya kan? Cuma cuci aje. Ada garis garis pun ada. Ada macam ini lagi ada. Siapa nak dah beri? Eh, lagi tu mana dah lah, no? Rumah dah lah. Tiada lagi sejak tu lelaki juga dengan jangan ini. Hei, apa? Tadi kami sudah ada nak tu lelaki, apa? Ah, dah mesti ada tu dah itu. Mesti ada tu lelaki juga. Yang kedua hari kumpai itu karena payu itu dia muda itu bukan macam ni tu. Macam siakan. Macam siakan mana? Kedua hari tu main main itu dia macam siakan juga. Yang ni lah, kalau yang dua lah, kalau yang dua lagi apa sih ada? Macam mana tu? Lagi cara jawab tu je. Oh, lagi apa? Yang mana lah? Jauh, biar kalau jalan, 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 Orang jaga tal, orang jaga tamil, orang jaga ni, kisah itu beri kala, orang jaga ni beri kala, jangan kala beri kala, jangan yang macam apa ni, apa ni yang itu, kisah itu beri kala ni, ah, main desa tu, orang macam apa, mana selalu cari tamil, selalu paham tu, kisah ni orang melabula, apa saja na, ada apa sih macam ni, ada apa sih macam ni, siapa dia ni, naiklah. Malah, malah tu kerja macam apa ni dah, kalau malah, juga apa, kalau kerja cara tiga dia ni, macam mana, ni macam apa, dua ye, eh lah, kalau buku dah jadi, siapa buku, siapa jadi, siapa siapa lagi tu, ni lepas mula ada, ni lepas mula ada, ni apa mula ada jadi, siapa buku ada, siapa buku ada masuk. तो भी ये कहा ला कि जारे रही है हमारे से चावू तापों ने वो ठंड रही है कि ये खाना ला रहा तुम जैसा जारे या न्यार रही है ये वन्य के ठंड में ठंड में वाह मतलब सोले ले ला रहे थे तो तुम ला रहे थे रहे होंगे मेरे खाई जा रहे दूसरी तो ला रहे दूसरी वन्य का तो तुम ला अब मज़ मधुर आवाज़ में चुनाव में रवाना आ रहे हो मेरी रेखों जाने में क्या भाई मेरे नाखून भी मेरे आपु तुम नहीं आते हैं मेरे मधुर आवाज़ में निभा रहा है ना रवाना आ रहा है जिसे भी दिन इंजन दिया रहा है ना जिसे भी आप लोग चार जिसे कहा रहा जिसे भी जो खाए अच्छा सीन आया है Kena orang orang ambil lara kami juga ada, kami apa kami apa nunggu apa aja tu, mesti ada bau cincin yang cang ni deh. Yang itu dah yang cang lah, mesti ada betul. Yang ni la, yang cang bala barang. Tujuh tiga, hei la, awak siapa dah ni siapa, awak siapa ni siapa dah ni mana ni siapa, eh siapa ni boleh tulen ni, siapa ni boleh tulen, tulen lele, tulen malah lele sura, kena sura mah. Jadi dia ada di dalam sini. Orang ada, apabila tentu orang lama ni dia berikan. Sebab dia, dalu dalu. Baru dia ada. Ah, kalau yang begini, kalau mungkin kalau mungkin dia juga sudah malam. Eh, orang yang jenis apa ni?
真的开不了，你别要了，你人家挣你了，你别了不。啊，他要人家挣的了，人家要你挣的了。啊，光加一个，拿一个，都是在西边不够，你一定要打仗的，是吧？都是那个，你看那个，这个中国人呢就好了，喏，再把你把巴黎的马五百人好了。俺家人家都话是来生活那个要的要的要么越大越能俺赚那个都没得，对不啦？不得不赚那个，不赚那个国家，嗯，这这个好多吧？没几年那么好多吧？不，赚好多吧？那就在成功里个了，俺家人家大富大富大嘛，反正他现在是几多了？我赚那个了，俺一年多少？别叫了，他发出来人家他都，不要注意，别人家他讲别乱抓了的，他那可别紧张，啊，别乱抓的，谁拿这个过来嘛？对这个了，门口在铺的，不要好啊，不要紧，别那个了，咱别这个别这个别别叫小张的，咱那不嘛，人家老了似的，咱那不是人家。咱们就上家里吧，俺们家俺们家就这样，这样弄的哦，那弄那样子呢，这样子嘛，嗯，这咱们下边再问了，有没有了？再再问了，不要问了，我没问了，怕问咋咋的，嗯，对不对？对，最多那就那些。行不啦？大哥，你们都在这呀？我呀，这边多的，在那个。这边多呀，我上来我上来了，上家人说要在等了，上小区走了，热到了。你这上来了，说的是你跟你说他了，热到了。这边的话，这上来说跟你那个车子里搞了，过夜的往那上家去接人，谁下班？你知道不？知道。第二天呢呀？知道。这个老的这个这个吧，跟二年一样嘛，这些嘛，五百来斤嘛，拉的住。嗯。要的嘛，这个不怕。啊。反正背了背了，背了就下工。啊，这个外地的都搞来搞吧。嗯。没搞出来，看他家在那表里头对这个了。没有，看他外面去。这把的，大的是女的，小的女的，生的的，男的，不露脸嘛，不露脏嘛，谁来谁来。这啥的就是给他们家的地里这不好了，家里边的这不好了，咱那个新东西给了多少？哦，啊，这他妈的，我一家的真家人，都挣你了，是吧？婆家，行不啦？把都挣了。那现在吧，那生意就这么做呢？不过就好了，生意这个都现在没这么做。那边我就见那边我讲妈你来了呢，底下街上来了，谁家你娘你来了，那边有路。哎，底下来了没？谁家有？这边底下来了，哪里去了？我去扶起来，拉我来了。哎，你家那个那个，这家里在这边呢，我来在这里呢。你这人家我没看你来。这个拉呢，拉呢拉呢的来了嘛？哎，这个我，那为啥的？这不是搞来，是在这谁？几个这个是读书，再个这个是读书，没啥子呢？那这个读的都要问了，那没的，我也问了他不是？没的，我叫他变不着。你来这样子，他哪里弄的这个？他妈的，谁叫他面对那一点干嘛？你来这个这个他妈的，二零幺八，刚刚一天都变不着了。哎呦，哎呀妈呀，哎咋的啦？啥子读书呢？你在在在在这个里头去读书，谁敢你咋的来？你在这个里头去读书，谁在这个里头？这个是这家的，俺们包了的，是不？俺包了的，这个里包了。嗯，大江对了，俺就是去读书，俺们江对了，其他也对了，这个是包了吧？俺这个在这个过年那年里头了，俺老婆年那年了，知道不？这家我们来的，这冬天的冷天的的，冬天去的干了，干了一天出去一逛。我讲，没来往那些人，他们都在为么干旅游？你看这没来，他们都在为了养家了，哪能我发财呢？多赚呢？
သူတို့ကလည်းဒုက္ခရောက်မှာယူရင်ကျန်တယ်။ဘယ်သားမှဆိုတော့ဒုက္ခရှာတာဟုတ်လား။အံတို့ကလည်းပြောတယ်ဘယ်လိုဘယ်လိုရှိရင်ဒါရလို့ဆိုပြီးကြတာလားလာလို့ရှိရင်ဒုက္ခရောက်ဖို့ပဲမဟုတ်လား။ဒါကအဲ့ဒီမတူဘဲမိုးလာလို့ဆက်မှာလဲဆိုရသေးတယ်။မိုးလာတဲ့အခါကျတော့အော်မိုးတဲ့စိတ်ကလေးကမရှိဘူး။ဟုတ်လား။အခုမိုးလာမှန်းပြီးတဲ့စိတ်ကလေးပဲရှိတယ်။ဒါပေမဲ့မိုးတဲ့စိတ်ကလေးကလည်းပါလို့ရတယ်။ထားလို့ထားပြန်လို့ရှိရင်ထားတဲ့စိတ်ကလေးကိုအမြင်နဲ့တော့ကြားပြန်တော့ကျင်တဲ့စိတ်ကလေးကိုဆိုတော့ဒုက္ခသူ့ရဲ့မျိုးရဲ့အဲဘယ်မှာကြံပါဘူးဆိုလို့ရှိရင်ဒကာရမတို့ကြားရင်လည်းရမ်းတာဖြစ်ဟမ်ဟုတ်ပါဘူးအဲမိုးကြည့်ကြည့်ရင်တော့အဲရမ်းမှာကြံနေတာအဲ့တော့ဘယ်ရင်ကြဲဒီကောင်းမှုတန်ကြေရမန်ကမိတန်းဆိုတဲ့အတိုင်းတန်ခါရမန်ဖြစ်သွားတယ်ဒကာရမတွေမှာတန်ခါဖြစ်သွားသတ္တဗံတန်ဃာသရဂံတန်ဃာနာဂံတန်ဃာယန္တဆွယန္တတန်ဃာမျိုးဖြစ်သွားတော့ခမရုပ်ရှင်ကြီးကဒီကောင်းမိတန်ကရဏမဏိတန်းဆိုတဲ့ဥစ္စာမလာဘူးလားလာပါဘူးဥပ္ပမသေခြင်းကသူအတိဟာတုဆိုတော့ဒီကိုယ်ကိုယ်ကယန္တဖြစ်တဲ့အခါကျလို့ရှင်ပြောတယ်ဆင်းရဲဘယ်ဥပဘယ်ကိုယ်ကိုယ်အန္တရာယ်လာခဲ့လာပါဘူးဒါပြန်ကြောင်ကားရယ်တဲ့ဒီကိုယ်ကမတန့်ခြင်းနဲ့ဆိုပြီးခါလာဒကာရမတွေဆုံးပါတယ်မှန်ပါဘူးဒါကမတူတယ်ဘဲဆိုတော့ရုံးနေတယ်နော်မတူတယ်ဘဲကတော်တော်နဲ့ပြည့်တယ်တရားနဲ့နှင်းနေမနှင်းလိုက်ရှင်ဖြင့်အမှန်ပဲရိုးရိုးခိုက်ရှင်းကြီးတွေကသူ့ရဲ့ဝန်ပါပဲသူမှန်ပါဗျာမှန်ပြီလားအဲ့ဒါကြောင့်ဒကာရမတို့ဘယ်သေးကသေးတယ်ဘယ်သေးကြောက်ကြအောင်ကျမ်းမလားတို့တော့ဥက္ကမစမ်းကြတော့အမှန်မနေနဲ့နော်အတက်ကြီးလို့သူပြင်းတယ်မှန်ပါဗျာရင်းမိလားဘယ်လိုပုဂ္ဂိုလ်ပြန်လဲအာသကြီးတွေဆိုရင်အန္တရာယ်ကျင်းသိရှိမှာဒါပေမဲ့အသကြီးကဘေးကင်းလာတယ်ဆိုတော့မနာဘူးလားမနာပါဘူးဒါကြညာတကားထဆန်းလို့ဆန်းပါလို့လို့အဲ့မပြောဟမ်ဟုတ်ပါလားမဟုတ်ဘူးလားဒါတကားရမတယ်မသူတော်ဘေးကြောက်ကြအကောင်းဆုံးဆိုတာပေါ်ကလားမသူတော်ဘေးဆိုတာမြို့ဘေးတဲ့ပြန်မလားပြန်ပါဘူးဒါကြောင့်တကားရမတို့မတူတဲ့ဘေးကနေဆိုရင်ဘေးဆိုလို့ရှိရင်ပြင်တရားဓမ္မတွေကမှားရတယ်နော်အမှောက်ရှိရာဖြည်းဖြည်းသူ့ဘယ်နည်းလို့လုပ်ရလဲမှောက်ကုန်လေတရားဓမ္မတွေကဘုံတော်ဆွဲရပြင်ငယ်လာဆွန့်ခြင်းကြီးလာဆွန့်ဘာဆွဲလို့တော့မှောက်ရှိလို့ဖြည်းဖြည်းသူ့ကတရားကြားလာတာယရနာရှိရတာယရနာရှိတယ်လို့ပြောကြအမှောက်ရှိရကြတော့ဘုရားရှိခိုးကြတယ်ပြောကြအောင်အာဒါကင်္ဂလာရမတို့ဝေဒနာရှိအောင်ဆရာဘုရားဝိဇ္ဇာကြီးရဲ့ဝေဒနာရှိရရင်ဝိဇ္ဇာနဲ့ပတ်သက်တာတွေလာမှာပဲဘုရားသင်္ခါရရှိပါလားတဲ့ဘုရားစိတ်ပြည့်ရှိနေတဲ့ပုဂ္ဂိုလ်ကျတော့ဝိဇ္ဇာမဲ့ကင်ကလာမယ်လားလာပါဘူးဝိဇ္ဇာမဲ့ကင်ကလာတယ်သူနဲ့ပတ်သက်တဲ့သမာသင်္ကပ္ပဆိုတာလည်းပြောဝင်ပါဘုရားဉာဏ်ရည်ကောင်းတယ်သမာတိရောအင်းသမာဝါမရောအင်းသမာဓမ္မရိရောအင်းဒါပြန်တရားဓမ္မရိယန္နာရှိပြန်တယ်လေဒီကောင်ယန္နာရိလာရှိဘယ်နဲ့ကဒီမိကြီးရဲ့ဒီဒီကရာဝိဇ္ဇာနဲ့မသိလို့ခန္ဓာကဘယ်လိုပြောပြမသိလို့တာတိဒီမိကြီးဆိုလို့ရှိရင်ဇင်းနဲ့တော့ကြတော့ကတွေကလိုက်လာပြိတွေကတွေကလိုက်လာဟမ်တောက်တန်လမ်းတာတွေရောငါမိုက်ကြည့်ရကြတော့ခွေးကြည့်ပြီမလာဘူးလားမလာပါဘူးမိုက်ကြည့်ရပါလားသူ့အဲကျွန်တော်ကလည်းမိုက်ကြည့်ပုံနေနဲ့ခွေးကြည့်ပြီးနေမှာမြင်လို့ပဲဗျာရုပ်ကလည်းအဲကျွန်တော်ကလည်းမိုက်ကြည့်ကြည့်ရအောင်မလားဗျာမိုက်ကြည့်ရင်ဘာလာနေတယ်မို့ကြည့်ရမလားရုပ်ကလည်းအာမမောင်တော့မိုက်ကြည့်ရင်ခွေးကြည့်ကြည့်တယ်ဆိုတော့ညင်းမှန်နေတယ်လို့ပြောလားရဏာကြည့်ရတော့ရဏာပါဘူးအဲဒါကြောင့်ဘုန်းကဒီလိုကလေးရှိတဲ့ဝိဇ္ဇာလေးလာတော့ဓမ္မသင်္ကပ္ပတခါတည်းလာဓမ္မတိဓမ္မဓမ္မတိဓမ္မရမတွေရောပြန်မလားဒါကြောင့်ဒကာဓမ္မတို့ယရနာရှိရယရနာရှိအောင်လုပ်ပါဒီကောင်းမှုတန်ကြီးယရနာမဏိတန်းကြီးအောင်တန်ကြီးယရနာရှိအောင်ခုခုလုပ်ကြတာတဘောကြရလားလုပ်တတ်ကြရလားဘာဖြစ်ဖြစ်ရှိနေတဲ့ပုဂ္ဂိုလ်ပြန်တန်ကြီးယရနာဖြစ်တာဒုတိယမရှိတော့ပါဘူးဆိုလို့ကျန်ဘေးကျန်တော့ကွာမဆရာဘူးလားမှန်ပါဗျာငမန်ရေးကြည့်ရပြန်နေပါတယ်မှန်ပါဗျာဒါရမကရောဘူးတဲ့ဒကာရမတို့အခုအတ္တရမတော့ရတယ်ပြောရပါတယ်အတ္တန်ဒိဋ္ဌိတော့ပါအမြင်မှားတဲ့သူဒကာရမတို့အတ္တန်ဒိဋ္ဌိတော့ရပါတယ်မှန်ပါဗျာအတ္တရမတော့ရတာမေ့ရင်းနော်ဖြစ်ဖြစ်ဒီမေ့တော့ပြောရပါတယ်မှန်ပါဗျာ
အမြင်မှားရလို့ဆိုတာကအာသံဒိဋ္ဌိတော့ပါသိရတယ်လေအမြင်မှားတယ်လို့ရပါတယ်အာသံဒိဋ္ဌိတော့ပါအာသံဒိဋ္ဌိတော့ပါဆိုတော့ဝိညာဉ်လေးတွေကိုတခါပဲဘယ်နှကအပ္ပရမတောရဆိုတဲ့အဝိဇ္ဇာကဝင်လာတာအတ္တဟိတောရဆိုတဲ့ဒိဋ္ဌိပေါ်သားလို့သူရတဲ့လူသားမြတ်သူအဲ့ဒီပြောရင်မသိချဘူးသူကမှဘယ်လိုလုပ်ရပါမလဲဟောတမီးလေသူကလည်းမလိမ္မာဘူးသက်ပါသေးလေမတရားလို့ကြောက်နေကြအဲ့ရဟိုကြောက်စီဒီကြောက်စီနဲ့ကြောက်နေကြအမြင်မှားတဲ့ပဲကြောက်နေတာဟုတ်တယ်ဒါကလည်းရှိတယ်ဖြစ်တဲ့ကလေးတွေရုံနာနေတယ်ဟုတ်လားဟုတ်ပါဘူးဟောကောင်အာကရမတော့ပဲတဲ့နော်အာကမရှိတော့ချက်ချင်းမှာဟုတ်ပါဘူးမှန်ပါဘူးလားဟိုမိုက်ကလည်းရှိတော့ဗျာဟုတ်ပါဘူးသိကြတာဟုတ်ပါဘူးရုံးမှုကလားအမလေးပြတ်ကြကောင်းလားဒီလားကောင်းလားတို့ဒီမှာပြောရလို့ပဲဒါပဲညင်းလာမဲ့ပဲလို့ပြောထားတာရုံးမှုကလားအမလေးပြတ်ကြကောင်းလားဒီလားကောင်းလားတို့ဟုတ်ပါဘူးတော့အမြင်မားလို့ပဲဆိုတော့ဒါမဟုတ်တာဒါလို့ပြုပြတာသမီးမဟုတ်တာကိုသူသိမဟုတ်တာကိုအားဖဲရမဟုတ်တာကိုတော့ဒါပါပဲတဲ့အဲအမြင်မားတယ်ပဲအတ္တဒိဋ္ဌိပြောပါဆိုတာအမြင်မားတယ်ပဲဒီကတည်းကပါပဲတဲ့ညမကကြံလိုက်ကြမဟုတ်ဘူးလားအဲဒီပြန်လူတွေအတွက်တော့ဓမ္မတွေဆက်တယ်လို့မဆိုပါဘူးဘာတက်ခဲ့တယ်သမီးတက်ခဲ့တယ်ဆွေတက်ခဲ့တယ်မျိုးတက်ခဲ့တယ်ငါတက်ခဲ့ပါသေးရဲ့မလာဘူးလားပါပါရှိတာတစ်ခုပါရဲ့လားအဲ့ဒီချင်းပါပါအနိစ္စတို့ရှိတာဟုတ်လားပါပါငါမရှိတော့ဘယ်မှာဘူးတခါတည်းတခါတည်းမှာတွေကခေါင်းကအတ္တရမတော်ရအဝိဇ္ဇာတည်းဘူးဆိုမေဘေးကတင့်နေတော့ဒါတို့သမီးတွေအကုန်ဖြစ်ပြီးကာလဒီလိုဖြစ်ပြီးကာလဒါတွေကကိုယ့်အိမ်ကိုဖြူလောင်ရတာမလောင်ဘူးလားပါပါဒါပါပဲစင်တာတော့အမြန်မားတော့ပြောကြတယ်ကျင်းလားဘာလို့ကသားလို့ပြီးကြလားအမြမားအမြမားတမီးဟုတ်တာအမြမားအရှင်ဟုတ်တာရှင်လို့ပြီးအမြမားငါရှင်ဟုတ်တာရှင်လို့ပြီးတာအမြမားအဲ့ဒီအမြမားတွေပဲကျင်းသွားတော့ရှင်ပြောက်လို့ဖြစ်ပြင်ပြောက်လို့ဟုတ်ဒါပါပဲကံဘာလို့ဒီမှာငါသာပြီးပြီမလားလက်ကုရတဲ့ကံလာမသေးလားသိဘူးတောင်းရစကုန်ရလားဟောဘုရားကြံ့ကုန်ပြီမကြံ့လို့လားသင်္ခေတ်ကသင်္ခေတ်ထားလို့လေယုံမိကလားဘာပဲတက်တာပါလဲဘုရားတင်တော့ဥက္ကမောင်တို့ပေါ်ကြလားဒီလိုကမျိုးရဲကကြံ့နေလားအဲဒီလိုကြီးကားလို့ဆိုရင်ဒကာဓမ္မတွေဆင်းကဒကာပုလို့လုံနေပေးမှုလုံရလားအဲဒါကတော့ဘုရားကဘေးကားလို့ဘုရားဘေးကြီးရုပ်မှလာတာအဲ့ဒီရုပ်ပြင်းတွေကအိတ်တော်မဲဆိုမှဒီတွေကပြန်လာဦးလားအိတ်ကလည်းတက်နိုင်ရလားမတက်နိုင်မတက်နိုင်ဘူးဒီအရမတွေဖြစ်ကျင်လာပြန်တော့ဆဲနေပြီဘယ်နဲ့ငါဖြစ်တယ်မပြောတော့ပါဘူးလို့လုံးမနေနဲ့အာရမတော်ဟာဆွဲယူလို့အာရံလေးကြီးတော်ဟာဝင်လာဟုတ်ပါဘူးဝင်ပြီလားဘယ်ရောက်ရှိဘယ်ရောက်ဆဲတော့ဘယ်လိုဝင်လာပြောမလားအဲ့တော့အာရမတော်ဟာဆိုတော့မိုက်ရှိနေပြီဆိုတော့အာရံကြီးတော်ဟာဆိုတော့ခွေးကြီးကလာတာမလာဘူးလားလာတော့သူလည်းလာပါရဲ့တခါတော့မတော်မြန်မာတော့ဘယ်လဲကြံပါတော့ပြင်းပြင်းသေးရဲ့ငါတော့သူတို့တော့မသေးသေးရှင်မှာလည်းကိုယ်ပဲရင်သေးသေးရဲ့မသေးရအောင်ရှူတောင်းလိုက်ပုပ်ပေါ့လူရရရမယ်အင်္ဂလန်ရခဲ့တာကြီးကအသေးရှူတောင်းလိုက်အမြင်ဟောတော့ခွေးတဲ့ပသားလေးကြောင့်ပမီးလေးကြောင့်ဒါကြင်တဲ့ကိုယ်ကသေးသေးရကြီးသူတို့တော့ဖြင့်နေရပါစီအဆောက်ရှိနေတခါတော့အမြင်မှားလိုက်ပဲမတတ်ဘူးလားတင်းနေတာကတော့ကိုယ်လည်းနေစားတယ်သူလည်းနေစားတယ်တေရထူးရရလားမထူးရမလားအာဂန်ကြီးတော့ပါဆရာအမြင်မှားလိုက်ပဲရတော့ကိုယ်ကတော့ရှိပါဘူးဘုရားရှင်လည်းမရှိဘူးစားခြင်းလည်းမရှိပါဘူးလူပုံတွေမှလည်းအကျေတော့ကျိုးနေဖြစ်ကြတယ်များပါပြီသူတို့ကွဲလာစီဦးနဲ့ကြားနေခင်ဗျားတို့ဆိုရင်ငါပြောတယ်ဟုတ်ဘူးလားဒီကောင်ကဆက်ကြရအောင်ငါဟုတ်ရခင်ဗျားတို့ကဒါကြောင့်နာခံနဲ့ကွဲလိုက်မလာကြဘူးလားအဲမိုက်ခမ်းနဲ့ကြွလိုက်ဒီရောအဲခါရတော့ကြွကြပြီသူတို့ကြွလိုက်ရင်ဆိုတာနဲ့ရောအမလေးတဲဆိုးပါလားဆိုးပါပါပေါ်ကြလားဒါကြောင့်ငါကတော့ဒီကိန်းကလေးတော့လောက်အောင်ချောင်းရပါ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 အာသရမတော်ဟာဆိုတာကသူတော်ကောင်းလို့မေ့တယ်ဘေးကျန်လားအာရဟိတောကကသာမုဒ္ဒသာသမိမုဒ္ဒသမိပြည့်စုံမုဒ္ဒပြည့်စုံလို့ပြီးတဲ့ကာလပူးနေရပေးကျန်လားပါပဲတဲ့
ใช่ใช่ใช่ดูบาลีเราไม่รู้เนี่ยเราไม่รู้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 เรา
အာဂရမတော်ကလည်းနှင်းထုတ်အာဂရိတော်ကမြန်မာတဲ့ဘေးကိုနှင်းထုတ်ကြည့်မသူတော်လေးကလည်းဝိဇာကလည်းဝိဇာကျဲလာတော့အန္တတမီးမဟုတ်ဘူးသူဘာမှပူဇော်မရှိဘူးသမီးဆိုတာပြောပဲဆင်းရဲတကယ်ရှိတာမဟုတ်ဘူးဆိုပြီးကလာသူတော်တရားဝန်လာလို့ရှိရင်ဖြစ်ဖြစ်ရှိပလိုက်ကြတယ်ဒါကတော့မှဒီဘေးတင်နေရတာမှန်ပါဗျာအာဂရမတော်ကလည်းနောက်ကပါလိုက်လာ အာဂရမတော်ကလာရင်နောက်ကပါလိုက်လာမယ်အာဂရမတော်ဒါဖြင့်မြေဘေးနောက်ကအမြင်ပါပဲရှင်းလားရှင်းပါဗျာဒါနောက်ကပါလိုက်မယ်ရှင်းပါဗျာဒါဖြင့်ခင်ဗျားတို့ဒါဒကာရမတို့အမြင်မှန်ဆိုတဲ့မဉဏ်နဲ့ရမှအမြင်ပါတဲ့ဘေးကလွတ်ပါပါဗျာဒါဖြင့်ခန္ဓာကိုယ်ရင်ပေါ်တဲ့စိတ်တွေဟူသွေးကိုဒကာရမတွေဒီကားလို့ရှင်ဖြင့်ချုပ်တာလေးတွေမြင်မှရှိပါ ပါကြည့်ရထုတ်ပြတာလေးတွေမြင်မှရှိနေလို့ရှင်ဘယ်နှုန်းကဘယ်နှုန်းကလာနေရလဲသဘောပါပါတယ်ဒါကြောင့်ဥပက္ခဏညာမှတပါးဖြင့်ခင်ဗျားတို့နှင်းသွင်းတယ်လို့မရှိဘူးရှိပါပါဒါဖြင့်အာဂရမတော်ကလည်းဥပက္ခဏညာနဲ့နှင်းအာဂရိတော်ကအမြင်မှားတာရောဥပက္ခဏညာကအမြင်မှားမဟုတ်လားဥပက္ခဏညာကအမြင်မှားနေပဲသဘောပါပါဒါကြောင့်အာဂရမတော်ဒီဘေးနှိုးတွေကွာ ဒီဟဲ့ဘယ်တော့မှလက်မခံဘူးခေတ်ဒါဆုံးပြစ်ချပါဘုရားဒီကောင်ဆုံးမဲ့ချနိုင်မှာဆက်နိုင်ပါဘုရားတောင်ငယ်ရဲ့မြောင်ငယ်ရဲ့ဒီဘဝရဲ့အခုအဆုံးဆုံးနဲ့မကိုက်သေးဘူးဆိုတာတွေများတော့မလာခြင်းနဲ့ကချိုးကနာမှန်ပါဘုရားဟုတ်ပါလားမှန်ပါဘုရားဒါကြောင့်ငါကတော့ဒီဘဝကိုချောင်တက်ကြတယ်ဒီဘဝကိုမချောင်တက်လို့ရှိရင်ဖြင့်ကောင်းကမေဘေးအမြင်မှားတဲ့ဘေးတွေဟာတကယ်တော့မှလို့အရင်တော့
ာတက်တော့ဒီမှာနတ်သားဆိုရဲရှိတယ်လို့ဘုရားဓမ္မတွေမဟုတ်ဘူးလားဟုတ်ပါဘူးအဲသူ့ဓမ္မနတ်သားမှာတောင်းနေပြီတပင်ရှိနော်တောင်းနေမှာနတ်သမီးငါရတာပန်းတွေစုခုအောက်ချရတယ်နောက်ကနတ်သမီးသူ့နတ်သမီးငါရတာအောက်ကပန်းတွေစီကုန်းပြီကနတ်သားထိုင်နေတယ်သူကအဆင့်ခံရနော်အဘေငါရတာဆက်ဆက်အောက်ကနတ်သမီးငါရတာစီကုန်းနောက်ကထိုင်ပြီးပန်းကုန်းကြီးစုပ်ပြီးဒီကရသူကသိသိခံနေတာပေါ့လေ။ဟုတ်။ဒါကမှတို့သဘောကျ။မေ့မနေကြသေးဘူး။အာရမတော်ဟာဆိုတဲ့ဒီနတ်သားရောဘယ်နဲ့နတ်သမီးတွေရောမေ့သေးဘူးလား။ဟုတ်ပါဘူး။ဒါမေ့မှာပေါ့အဘေကနတ်သမီးတွေကလည်းသူ့ခံမှန်းတယ်ကို။အာပြုပြင်ရှင်ရှင်မို့ရှင်ရှင်မို့ဒီပန်းတွေကိုခုချနေရတော့အင်းရှင်နဲ့လောက်လုံးနေရတဲ့လုပ်တွေဖြစ်နေတော့ပြောနေတာပေါ့လေ။ပြောနေတယ်ဆိုတော့မေ့မနေဘူးလား။မေ့ပါဘူး။သဘောကျလား။ဟုတ်။အကနာသမီးတွေကတော့အပေါ်ဆုတ်ကြတာတွေကိုကုန်တီပြီးဒီကရဒီနာသားကိုဆင်ရပြင်ကြရပါဘူး။အကနာသမီးတွေကလည်းမမေ့ဘူးလား။မေ့ပါဘူး။ဟိုနာသားကလည်းအင်းသူ့မှာအပြည့်အစုံတွေများလာနဲ့သူ့မှာလည်းအမေ့ဆိုင်နေတယ်ဘဝန်တာနေတယ်။မှန်ပါဘူး။ကြောင်းနေပြီ။မှန်ပါဘူး။အင်းဒါအမေ့ဆိုင်နေတာ900တယောက်ဘယ်နဲ့1000နဲ့တယောက်အမေ့ဆိုင်နေတာတွေ့ရပြီ။ပါပေးတင်။မှန်ပါဘူး။အကရမတော်ပါ။မှန်ပါဘူး။ဒါကြောင့်အဘေကအားလဲသူနာသမီးတွေတုန်းကလက်သားရတယ်သူနာသမီးတွေလို့ပြောမှာမှန်ပါဘူးမင်းမသူတော်ဘဲရလဲတင်အကန့်ကြီးတော့မတင်သေးဘူးလားမှန်ပါဘူးအကန့်ကသမီးတွေသူရှင်ကျင်းကြတယ်သူရှင်မမတွေတော့သူယူကြည့်တယ်မှန်ပါဘူးဒါတော့ပါပဲတင်တာလားမှန်ပါဘူးအဲမြန်မာတွေပဲတင်ပြီမှန်ပါဘူးအိဋ္ဌာရိဒုက္ခရေနတ္တရိပါရေရလားမှန်ပါဘူးဒါဖြင့်တစ်ထောင်နဲ့တယောက်ပါဖြင့်မှန်ပါဘူးဟုတ်ကဲ့အတ္တမတော်ပါရဲ့အတ္တမတော်ပါရဲ့ဒါကမှလည်းဘယ်နှခုတင်ဘယ်နှခုတင်ပြီးဒီကလာနေတော့တောင်းတာဖြင့်အဝိဇ္ဇာဖြစ်เสียသင်္ခါရဆိုပြီးသင်္ခါရဖြစ်เสียနေပြီးဝိညာဏဆိုပြီးဒီကလာဥပ္ပစေရကံနဲ့ဖြတ်ချလိုက်တာနတ်တိကံနဲ့ကုန်ဖြတ်ချလိုက်တာအဝိဇ္ဇငရဲ့မှာနတ်သင်္ခါရချက်မသူတော်ဘေးတင်ချင်ရင်းပြီလားရင်းပါဘာတင်လဲမ
မဲ့နေတာမသိတော့ဘူးဒုက္ခမောဒုက္ခမောမဆရာမြန်မာတဲ့ဘေးဟုတ်လားအဝိဇ္ဇာဘေးနဲ့ဒိဋ္ဌိဘေးတဲ့ရေမေလားဘာဘေးတဲ့မှာလဲအခုခေရောက်သွားကြတော့အဲတော့လည်း900ရောက်กว่าကဲသမားတွေကနတ်စုတောင်းညာတယ်ဦးတဲ့အမြန်ရောက်ကျန်လို့အမြန်ကနေကြာကျန်လို့အသေးပဲလေရောက်မရောက်ဘူးလားရောက်ပါတယ်ဒါနဲ့ပဲတရားတော်မှာနှစ်ပါးကသူကပန်းကုန်းကြီးနဲ့သူကအမှန်တမ်းပဲစီစဉ်ရေးပြည်ကြရံနေတော့အရင်ကတော့ဖြင့်အပေါ်မှာသချင်းကလည်းတချို့ကျော်နဲ့ပန်းကုန်းတွေကလည်းအောက်ကျလာနဲ့ဥက္ကမောင်းမှန်ပါအခုတော့သချင်းဆိုတာဟောကြားသေးရဲ့မကြားပါဘူးအမှန်တမ်းတော့အောက်ကျသေးရဲ့မကြားတော့မှာမော့ကြည့်တယ်နှစ်ပါးကတရားဓမ္မတွေနှစ်ပါးကမော့ကြည့်ပြောမှမရှိဘူးဆင်းရဲတယ်ဝိရကုံရောက်ကုန်ပြီ။ဘယ်ညာသွားကြပါလိမ့်မလဲဆိုပြီးကြလာကြည့်လိုက်တဲ့အခါကျတော့ဒေဝရမတကယ်ကြီးခံနေရ။ဘေးတင်ကြပါ။တရားဓမ္မလေးဘာဘေးဘာဘေးဆိုတာသိ။ဘာဘေးဘာဘေးအတ္တအာဂရမတရားဆိုတော့မသူတော့တရားဆိုတော့ဝိဇ္ဇာ။အတ္တနိဒောရားဆိုတော့အမြင်မှားတဲ့ငါဟုတ်တာရင်ငါလို့နောက်ဆုံးမှာမဟုတ်တာရင်ငါဆုံးမှာလုပ်တဲ့ဒိဋ္ဌိပဲကတော့အဲအဲ့ဒီခင်းနဲ့ခုတန့်ပြီးဒီကလာအကုသိုလ်ကဖြတ်ချတယ်။ဒါကြတဲ့ကြောင့်ဝိရငါရတယ်လို့ဒီလိုကြီးသွား။ဒါကြတော့ဘယ်လောက်ကြောက်ချက်ကောင်း။ကောင်းပါဘူး။ပေါ်ကြ။ဘေးကျန်တာပေါ်ဗလား။ပေါ်ပါဘူး။အင်းဒါဖြင့်ငါသားကကောင်းရင်မော့ကြည့်ပြီးမှန်မော့မော့ကြည့်။ဘယ်များသွားကုန်ကြပါလိမ့်မလဲလို့သူစီစစ်တယ်။တရားမှမရှိ။ဒါနဲ့သူနောက်နေ့လုံးနဲ့ကြည့်ပြန်။ပေါ်များသွားကြပါရင်ကျတော့အောက်မှာအကုန်မဲတကယ်တော့မလို့900ကျတော့အော်မမင်းကြီးကဒီအောက်ရောက်ကုန်ပြီ။ကျေဦးတယ်မော online အင်္ဂါဖြစ်ကုန်ပြီ။ဒါနဲ့သူစိတ်ကချမ်းသာပါအောင်လား။မချမ်းသာတာနဲ့လမ်းပြန်ပေးတဲ့ကာလကဲသူတို့တော့ဖြင့်ရေဆိုးကြည့်တာဖြင့်ဒီတဲ့ကြည့်တာနာမရှိဘူး။900တဲ့နဲ့ကွာကိုကျန်တဲ့900အတွက်ဆက်ကြည့်အောင်မယ်ဆိုပြီးသူညံတဲ့နတ်တိန်ညံမျိုးလုံးနဲ့ကြိုက်ကြသူတို့ကနောက်ခွန်ရည်နေအဲ့ဒီတဲ့ဝေးရောက်အောင်။မှန်ပါဗျာ။ဒါကြမ်းမှာနောက်ခဏရကြတာဘာလို့ကြောက်ရဆုံးတော့ပါပါပေါ်ကြလားနောက်ခဏရကြတော့သူနဲ့ကွာပါတဲ့ငါရပါတယ်ဦးရရောက်မယ်ဆိုတော့ဒကာမတို့သူကမဲ့နေလို့ဒီဘိတ်ကမှာကိုပါပါရှင်းမလားဒါနဲ့မဖြစ်သေးဘူးဆိုတော့ဒကာတိမတို့ကနေတော့မကြောက်ဘူးလားအဲ့ဒီတဖရားလက်ထက်ပါဒကာမတို့မကြသေးပါဘူးနှစ်ပေါင်းနှစ်ထောင်ကျော်ပဲရှိပါသေးတယ်ဒီပြမဖရားကြီးသေးသေးတော့ပါရကျန်နေ900ရောပေါ့ဗျာမဟုတ်ပါဘူးမပြည့်လို့ဖြစ်ပါမဖြစ်ပါဘူးဘယ်လိုလဲသူတို့ကလည်းဘာလို့ရမှာလဲသိရလားမသိပါဘူးအဲ့ဒါဘုန်းကြီးတွေကဓမ္မတွေကတော်တယ်သူဘယ်ကျန်နေပြီမေးလေးကျန်နေတယ်ဆရာဘုန်းကြီးကသင်ထားတယ်အဲ့ဒီမေးလေးစိတ်ကလေးဖြစ်တဲ့ချူအမြင်မားတဲ့ဘယ်ကျန်နေတယ်ဒုတိယဘယ်ကျန်နေဒုတိယလေးဘာလို့ရအဲ့ဒုတိယဖြစ်တဲ့ချူနေတော့ဟိုဟာလည်းကြောက်မပေါဘူးလားကိုယ်တန်ခံရှိတဲ့ဒိဋ္ဌိကိုယ်တန်ခံရှိတဲ့ဝိညာဉ်ဖြစ်တဲ့ဖြစ်လိုက်တော့ဟိုဘက်လှည့်သေးရလားမလဲတော့အဲကိုယ်ရှိတဲ့တရားကိုရှိတော့အတ္တမောဟစိတ်တန်တမောဟစိတ်တန်ဒီပဇာနာတိနဲ့လုပ်ပေါ်ဗျာတာလောဘစိတ်တန်တာလောဘစိတ်တန်ဒီပဇာနာတိနဲ့ဖြစ်တဲ့ဖြစ်လိုက်တော့ဒီအရမတွေကပြင်းမရှင်လို့ရကိုယ်မှဒီဉာဏ်ရှိရလားမရှိဘူးမရှိဘူးဆရာရှိသေးရကဲတော့ဘုရားလို့ဆိုဆရာရှိသေးရတော့ဘုရားရှိရောက်မပြင်းရရနဲ့နှစ်သားတူပြင်းမှနှစ်သားပဲဒီမှာမတရားနာမိငါရောက်ပြီကာလာရှင်ပြကဲတော်မူအောင်ဖျာယူတော်မူအောင်ဖျာဒီလိုရတဲ့နောက်ခွန်ရဲ့ရှိတဲ့ဦးရဲသွားရတော့မယ်ဖျာကဲပါအောင်ယူပါဦးဘုရားပြောတော့မှရပြီအနော်ပါကဲခင်ဗျားတို့အခုသိထားတဲ့ဒီမျိုးရှင်ဒီတောင်းမှန်ရလို့ရတယ်နော်ကဲခင်ဗျားတို့နတ်တွေကပါတယ်ဆိုတော့အောင်းမိပါနတ်တွေဆိုတာငါးယုံကာမဂုဏ်ကအကုန်အမေယူနေပြီယူကြည့်ယူရပြီကိုဗျာပါပါရှင်းနေပြလားအဲ့ဒါခင်ဗျားတို့နတ်ဖြစ်ခြင်းကယူပြရခြင်းဦးလေကြာဇမားဖြစ်ခြင်းကလည်းမေ့ပြရခြင်းဦးဇမားဆိုတာကဘာချင်းမေးစိတ်ရှိရတော့ဘာမှနေကြလို့ကနေတော့ရှင်ဘုရားရှင်ဇမားဖြစ်တယ်အခုမေ့တာပဲရှင်းနေပြလားဒါကြောင့်ခင်ဗျားတို့နဲ့ခေါင်းကနာသမီးတွေနတ်သားတွေနဲ့ဘုသူကပန်းနေပြီးတော့ပါဗျာအဲလူပြေမှာမှာဖရာပွင့်မတ်ပြေဖရာပွင့်ရဆုံးဆောင်ပြီဒါကြဒီလောက်ကခင်ရတဲ့နိဗ္ဗာန်လည်းသွားနိုင်တယ်မကျင့်ရင်ဘယ်လည်းသွားနိုင်တယ်နောက်ရလည်းသွားနိုင်တယ်ဟုတ်ပါဘူးခိုးရတာဖြင့်နတ်တွေကနေပြီးငရဲကြောက်ရောက်သွားရုံပဲရှိဘယ်နဲ့မှမတတ်နိုင်ဘူးကျွန်တော်တို့မျိုးလူကမရှိဘူးမဟုတ်တာလည်းနှစ်ပေါင်းရသွားဘူးဟုတ်ပါဘူးဘုရားမင်းကြီးကလည်းဒကာရမတို့ဟောကူဟောပြီးစင်နာရီဝိဒ္ဓရာအခုလိုက်ကြတာဟိုမိတ်ဆုံးတော့
现在没了。对，后来我没再办了。我讲那个不要去了，不要买了，咱们安静静的。好不讲，说了回来好来着。我讲那个到底可以讲到了，回家了。对。不要去了，俺们又要去现在的你什么干嘛？不是来没干的，不要再买，你要买去，来没都没过。好挂起来。谁先来讲的？我先讲。没。在那边我去了，在那。啊。阿哥他妈都要陪着你了。哦，那你要咋回事呢？啊，那个话不话说的，好像你懂啊个。那没说那个，都是跑路的。买些东西的，买些东西来了，那个嘛就自动去了，对不对？好多人嘛，别的跟过来没几个，那么叫人无挂。好。对，什么的话，也是不要不要的，那么叫人无挂。来来来。拿过来。你怎么带上爸爸了？带上爸爸了。那我们说的现在，不要过了也不干那么些了。啊。不好了，不要了。哎，他讲什么了？不要了，哥们，俺都发达。行了，不要干那个。都给我凑齐了，不要了。哇，人家这个不行啊，都发达。人家等你也干了，人家这个发达，你这个都挺发达，没发你呢。俺们不行，没钱我老板。没问题啊，光明啊，接了吧，拿了吧，接过来，把光明啊，我给他留点留点呢。哎呦，没问题啊，光明啊，把路出来了，俺站在那边，俺老王那边没干那个，哎呀，没光明啊，说了绝对去赔，拿了吧，有没有啦？当然去赔嘛。大人，大人，这个事的绝对啊，这个人啊，都。阿伯多嘛，对家比农业的出来，什么的，比较有啊的嘛。阿伯多嘛，来多个人比的，那方面是啥嘞？后来在嘛，马上老老外家，阿公多少人比？所以阿伯多一家五百亩地是比阿伯老吧？对，蛮得多。所以讲，而且也没过。那边那个阿妈都，阿伯多没交管呢，没亏损嘛，有交管。你妈为什么不干点发酵？你妈为什么不干？你那个那里啊，不要发酵你了呗。过年妈为了什么？过么多少为了？那边那个那里叫的妈的，这样嘛，过天天那个都叫。你这样你这。再下一步，不要了，不要叫，不要叫。咱们不如果叫了一天，活六百万。不要叫呢，咱们都不。六百万了。我叫了，我在阿泰下了下嘛，下边下伢子了，下马的，马的不了。在那边下马的尼姑，我们家活了没？这个人啊，这活娃娃，俺们家那尼姑嘞，每天六六六天到门里下来，是吧？门第二个阿叔叔，我他妈都抓起来了。哎，第二个阿叔叔，哎，出来不下去，对对下下呗，出来了不用了。你那个不认阿都巴达，不认阿都巴达，不认见过，人家这来检查的，不给门路上来见过，那巴达的，俺们也不挂。门路是不认见，没人见过，没见过见，门路是哪个挂的？我说俺都没见过，下回见嘛呗。我叫的，你要在英国干活来了，我那英国干活来，对了，说来咱们对了嘛嘛，俺们这里钱，人家那钱嘛，你们要落魄嘛，你们对了对了，阿哥，不好了，你要给他做饭，你得干的，老公，阿哥，你你的，咱们阿哥没那么大钱的，俺想到了那个，我们不管，有没有了？再不要去了。不要叫呀！大兵，这个人哪里好好的？你人可就去出来不？大家都要买出来了，我们都要了。大兵，哦，那啥的，他那嘛没对家的，既然说要去找个不抓的，没带去。现在我不带去去的，
အဘိဓိဋ္ဌာန်မရှိတော့ဒီဘဲနှစ်ခုရှောင်လိုက်လို့ရှင်းပြန်လွတ်ပါတယ်အမြင်မှားတဲ့ဘဲကိုမြင်မှောင်လို့လောက်ဘယ်မှမသိတဲ့ဘဲကိုသိအောင်လို့လောက်လွတ်ဘူးလားအဲ့တော့ဥပ္ပမနာသားတဲ့သူဆိုတဲ့ခင်ဗျားတို့ပါတယ်လို့ဘုန်းကြီးကပြန်ထားတာမှတ်ရတော့မယ်မှတ်တယ်ဘူးလားဟောပါသူတို့ညာလို့ရှိရောဘယ်ပြီးရဘုရားလူကြီးတွေဘုရားမလဲနိုင်ဘူးပြောဥစ္စာဒီဘုရားမိုက်ကံကြိုးစားရင်ကြိုးစားမကြိုးစားလို့ရှင်ငါတော့မတတ်နိုင်ဘူးပြောဥစ္စာဟုတ်ရှင်းမလားဒီငါလည်းဘာရမလို့ဒီဘဲအခုရှောင်းလို့ရှင်ခင်ဗျားတွေလုံးဝရှိပါတယ်ဆိုတော့သေချာပြောတာဘယ်ပါပြန်သူကျင့်ရှင်လေစွတ်တော့ဟောကြသူသူကျင့်ရှင်နေရာကြီးကဒီတရားဓမ္မတွေဒါသရုပ်ပြန်ပြန်လေးဆိုတော့တရားဓမ္မကိုရှင်းပြပါမယ်တဲ့ဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဝေဒနာရှိစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ရှိဆိုတော့သူတို့ကဖြင့်ဒုက္ခဝေဒနာဖြစ်နေတဲ့ပုဂ္ဂိုလ်ဟုတ်လားဝေဒနာကဖြစ်ဟုတ်လားဖြစ်ပြီငါတို့ကသတိငါတို့ကသတိခံနေဖြစ်နေတယ်ဘယ်လိုပြောရလဲမလဲဆိုတော့ဒါဝေဒနာဖြစ်နေတယ်ဟုတ်လားဝေဒနာကဝေဒနာဖြစ်နေရှင်းညဒီလိုပါတဲ့ငါတို့ကတော့မတ်ကြည့်နေတယ်ကတော့ဒုက္ခဝေဒနာနှိမ့်ချက်ပါတော့တရားကြအခုတော့ဒုက္ခဝေဒနာနှိမ့်ချက်နေတယ်ဒါအင်းကြပြန်နှိမ့်ချက်တဲ့တရားကိုတရားရမ်းကတော့သိတယ်နဲ့တရားသိအောင်သူ့ကိုလိုက်ကြဆိုတော့ရှင်းမလားနှိမ့်ချက်တဲ့တရားကလည်းရပါဘူးရတာပါပဲတရားရမ်းကတော့ရတာပါပဲတဲ့ဆောင်းများကောင်းမိရောက်နာကောင်းပြောတတ်တဲ့ပုဂ္ဂိုလ်အများတို့လောက်လာလို့ရှိရင်နှိမ့်ချက်တဲ့တရားကဲတင်တဲ့တရားဖြစ်တာပဲ။ဘုရားငါတို့လည်းဖြင့်ဝေဒနာသုံးပါးကိုသူတို့တော့ဝေဒနာနဲ့ဟောရတော့ဝေဒနာဒီနေ့စတာပဲ။နော်။ဝေကောင်းတဲ့နေရာကတော့ဒုက္ခဝေဒနာနော်။မင်းမကောင်းရင်အဲဒါဖြင့်အလတ်စားဆိုရင်ဒါလို့ရှိရခင်ဗျားတို့ကဏ္ဍဝေဒနာသုံးပါးလို့ရှိဘာရှိသေးလဲဝေဒနာသုံးပါးရှိတော့ဒီဥစ္စာရှိရင်ရှိဘာကဒုက္ခဝေဒနာဒါဒုက္ခဝေဒနာဒါဥပ္ပခဝေဒနာဟုတ်ပါဘူးဘာလဲဒုက္ခဝေဒနာအဲဝန်တာတဲ့ဒုက္ခဝေဒနာဟုတ်ဒါကဝန်နေတဲ့ဒါကလက်စားမှန်မှန်နေတဲ့အဲဒါကတော့ရမှာလေမရှိလို့ရှိရင်မရှိလို့ဒုရေပိကကမရှိတဲ့တရားနဲ့နေမှာအမြင်မားတဲ့ဘေးနဲ့နေမယ်ဆိုလို့ရှိရင်ဖြင့်ဝေဒနာဒုက္ခဝေဒနာဖြစ်စီရဒကာဓမ္မတွေမှတ်သေးတော့ဒုက္ခဝေဒနာဖြစ်စီရသမ္မာသနာဖြစ်စီရဥပါဒနာဖြစ်စီရသမ္မာဘုရားဖြစ်စီရဇာတိဆိုတာဇေယုတော့မှတ်ပါလားဇာတိဆိုတာဘာလာလဲဇာတိဆိုတာဇေယုမှတ်မှာပါသူကကြားတော့မှာဘူးဇာတိဆိုတာဇေယုနဲ့မှတ်ပါဘူးဖြည်းဖြည်းပဲဒါကြောင့်ဒုက္ခဝေဒနာမရှိလို့ရှိရင်ဖြင့်ဝေဒနာဖြစ်စီရသမ္မာဘုရားဖြစ်စီရဥရဏတိပြာမဘာကံလိုက်ကုန်တာကမ္မဘဝကနေကြည့်ပြီးတော့ပါတယ်ခေဥရောမရောက်ဘူးလားဒုက္ခဝေဒနာမရှိတဲ့သတ်ပြီးခေဥရောပါရှင်းမလားတန်တရာရှင်းပိုင်းကထားလိုက်ပါတော့မရှိလို့ဖြစ်တဲ့ဖြစ်ခြင်းပရိစ္ဆေသမုပ္ပါဒါဘုရားဖျားလည်းတားနိုင်ရလားဒါကြောင့်ဖျားနာမကျေနိုင်ဘူးမကျေနိုင်ဘူးကမင်းကငါ့ပြည်မှာမင်းတို့အင်္ဂဏပြောနေတဲ့ပေသူဖြစ်နေတာမင်းတို့ဒုက္ခဝေဒနာဖြစ်နေတာတော့မင်းကဒီကံကံပန်းနေရှင်မင်းဒီမကမ္မရရဲ့ဆန္ဒမင်းကသာသာနေတော့ဒုက္ခဝေဒနာဖြစ်စေတဏှာတဏှာဖြစ်စေဥပါဒဏ်ဥပါဒနာဖြစ်စေကံကံကနေမင်းခေါင်းရရှိတော့တယ်ဦးဆရာမဟုတ်ဘူးလားဟုတ်ကဲ့ဆရာကဟုတ်ပါဘူးအဲ့တော့ဒါကတော့ဒါကမင်းကြီးနောက်ရှိလာပြန်တော့လေတဲ့မင်းကျော်ပါယူပါဆိုတော့သူစိတ်ကဒေါင်းကောင်နေဘူးလားအဲဒေါင်းကောင်ဝေဒနာမရှိလို့ရှင်ဖြင့်ဘောကာပရိဒီဝါဥပါယသာမလာဘူးဟာဥပါယသာလည်းရှိရောသိစေမနာနာသိအောင်ကြဘူးသိကြရမယ်ဒေဥရေဒေဥပဲကံရင်းနေလားဒါကြောင့်ငါကမှဒေဥကြီးလမ်းကြီးဖြစ်နေပါဘယ်လမ်းဆုံးဒေဥကတော့ကောင်းတာဝေငါမရှိလို့ဖြစ်တာကြရမယ်ဒီဒုက္ခဝေငါမခံစားကြည့်ကြရမယ်ကတနာချင်းလက်တနာကြောင့်ဥပါရံဥပါရံကံကံကြောင့်မခွန်ရကြည့်တော့ဒေဥရတယ်မင်းဒီဒုက္ခကြောက်ရတယ်မရှိဘဲနဲ့ငါကဒုက္ခနေပြီဒေါနတာတောကဥပါယကကျေဟုမလာဘူးလားပါပါဒါရှိလို့ရသေးရဲ့အဲ့ဒါခင်ဗျားတို့ကျေတော်ကိုလည်းဘုန်းကြီးများကသားနဲ့သမီးနဲ့ဆွေးနဲ့မျိုးနဲ့ကျေလို့ရှင်ရှင်နေတာကိုလည်းဘုန်းကြီးများကမကြည့်ရလို့မဟုတ်ပါဘူးအဲ့တို့ရှိစက်နာလို့ရှင်နဲ့ကျေကြ
ရှင်ရပါတယ်တဲ့ရှင်ရရောကြည့်နေတော့ရှိတရားဓမ္မတွေခင်ဗျားတို့ရဲ့ကျင့်ဉာဏ်များတဲ့ဘုန်းကြီးကြည့်နေတယ်ဖြစ်ပါဘူးခင်ဗျားတို့ရင်တော်ဝန်းလာတဲ့သားတွေကမိနေခံမနေရဘူးဝိညာဉ်ပြည့်စရာသနာပြည့်စရာဒီရဏပြည့်စရာသနာဘဝနဲ့ကဟောဒီလိုသွားမယ်တဲ့ဒါကခင်ဗျားတို့ပြောနေတယ်ဒီရကြည့်နေတယ်ဖြစ်ဘူးဘယ်ကြောက်လာဒီလိုလိုကစိတ်ဆန်းနေတာမင်းကကြည့်နေလို့တော့ပါဒါကြောင့်လည်းကော်ထုတ်ရမှာပေါ့ဒီကတော့ကြောက်လို့စားနေအစိမ်းမှမသိဘူးအဲခင်ဗျားတို့စားနေတဲ့မိန်းတို့ရှင်နေမင်းတို့ရှိပါရဲ့ကျောင်းမင်းတို့ပြောနေတာဆိုလေဘုန်းကြီးတို့ကမိတ်ဆွေတွေရှိလို့မဟုတ်ဘူးတပည့်ကြမှန်းဝင်နေဝန်တာနေဝန်တာတာရှိရင်ရှိရလိမ့်မယ်မကြည့်ရင်ဒီကဝင်နေသေးချာတနာပြေချာဒီကနာပြေချာကံကပြေချာအဲကျော်ဆိုတာဇာတိဆိုတာဒီမှာကြတာဇာတိဆိုတာဒီလိုကကုသမပြေရနဲ့ရရဲတာဒါရင်ဒကာဓမ္မလေစိတ်တွေမရတာကြောက်တာဆိုပြီးမရှိနေလို့ရှင်ကြော်တယ်လို့နှိမ့်ပြီးကကိုယ်ကကြောက်နေတာရောက်ပြနေတဲ့ဒေရုကျန်လမ်းဆုံးတော့မဆုံးဘူးလားအဲကြော်လို့စိတ်ကလေးလာရင်ဒါလို့ရညာညာရှိတာရှင်ကြော်ရောက်တယ်ညာညာညာနဲ့ညာမခင်ဗျားတို့ပြောနေရတဲ့ဖြည့်ချင်းကဒါပုံရောက်ခံတော့ကြားနေတယ်တော်ပါမလားတော်ပါဗျာဘာမှမလုပ်ရမလို့ညာညာရှိတာဒီကရင်နဲ့ကဒေရုရောက်သွားပြီမရောက်ဘူးလားဘယ်လိုဆုံးရကောင်းအဲဘယ်လိုဖြစ်နေမကြည့်ဘူးဆိုတော့သောတာသောကပရိဒီဝဥပါယတာကျေဥယုံလို့ကလားဘယ်လိုဖြစ်နေတာခင်ဗျားတို့ကခံရသိညာသူကမကြည့်နိုင်ဘူးဘုံယူသေးတယ်ငါကမကြည့်နိုင်နေရောကိုမကြည့်နိုင်ကြရောရောပြောတာပေါ့လေယုံလို့ကလားမကြည့်နိုင်ခိုင်းရတယ်ဘယ်မကြည့်နိုင်နေရောကိုတော့အကြည့်နိုင်ရောအမလေးကျောက်ကျောင်းကသူကြားရမယ်သူတို့အပေါ်ရအောင်လားတပတ်ပါလားဒါကြောင့်ဓမ္မရဲဒေါရပြည့်လာပါလေကဥပ္ပခါဖြစ်တယ်လို့ဆိုလို့ချင်းကဥပ္ပခါဖြစ်သွားတယ်မြင်ကမြတ်တာကြားကမြတ်တာပါပဲကျုပ်တို့ကနားရကြားကြားကမြတ်တာထားရတာပါပဲမသိကြဘူးဘုရင်မြင်လာပြန်မြင်လာရှိကြပါပဲကျုပ်တို့သူကဒေါရမကြီးကြောင်မြင်နေရတာလည်းဆိုတော့ပါပြောကြလားဟုတ်ကလေးပြောတာကောင်းနေခြင်းမတမ်းလာဟင်းကမကြားရဘူးလားကြားတော့ကြားကြလို့လို့ပါဟင်းဆိုတော့ဒေါသကြီးဟမ်ဘယ်လိုကြောင်လဲလားဟုတ်လားဉာဏ်နဲ့ကမြင်ပါငါမြင်နေခြင်းဉာဏ်စိတ်ကလေးကိုပါလို့ကအော်မရှိလို့ရှင်းခြင်းမြင်တာကိုပင်လည်းဘာမြင်မှန်းလည်းမသိဘူးမြင်စိတ်ပေါ်မှလည်းသူမြင်ဝေဒနာတော့သိသေးတယ်မသိလို့ရှင်းမသိတာဝိညာဉ်သင်္ခါရဟုတ်ရပါတယ်သင်္ခါရလားသင်္ခါရလားဝိညာဉ်ဟာပေါ်ဝိညာဉ်တယ်ဟုတ်လားသိသေးရလားသိပါပါဘုရားပါပါဒါဖြင့်အေးသူကမှမကမင်းနောက်ကပြောခဲ့တာလည်းဖြစ်ဖြစ်ရှိကွသဘောကျသူကဆိုတော့ဒီကြားထဲမှာဒကာဒကာတွေဒီပြည်သားတိုင်းကိုထားပါတော့သူပြောရှိတဲ့ညာဒီကြားတွေကုန်သွင်းရမှာဒီကြားတွေကြားကုန်သွင်းရမှာမပြောလိုက်ရှင်ဒီပြည်သားတိုင်းဘက်ကဒေဝိကွာအဲ့ဒါဒုက္ခဝေနာပါတော့ဘာလို့วะဒီလိုပဲပြောတော့သနာစုဥပါဒံစုကံစုတွေဟုတ်ပြောက်ပြောက်ဘူးလားဘယ်လိုပါလဲလားဒါကြောင့်ရှိတဲ့အဥစ္စာတရားဓမ္မတွေဒါရောပြန်နိုင်တယ်ဆိုတော့ဟောဒီပြုစံဟောဒီမဲ့ကံမဲ့ဒါပြုစံနဲ့သူပဲမဲ့ကံနဲ့သူပဲဟုတ်ပါဘူးဘယ်လိုလဲဒီလောကနိုင်ငံဆိုတော့သဘောကျတယ်ဟုတ်ပါဘူးဒီလောကဒီစိတ်ရှင်းရနေတာမင်းရဲ့စိတ်ကမင်းရှိလာလို့ဆိုတာကဒီဘက်ကရမှာဆိုတော့ကြောက်စိတ်ဖြစ်ဘူးလားအဲဒီကြောက်စိတ်ကလေးကဘာလဲဘာလို့လဲဆိုတော့ဒီကဘောနာကစိတ်ကြတော့တောကပရိဒေဝဥပါဒသေဟုတွေလာပြီးအဲဒါအဆုံးကြောက်ကြတယ်သဘောကျလားအဲနိုင်ငံကနာသမီးတွေမြေကောင်ကနိုင်ငံတော်ဆိုပြီးတော့ဥပ္ပစာကိုဖြစ်ဖြစ်ဆိုတော့ဒီကဖြစ်တဲ့ဒီကမတ်နေဘူးလားမတ်တဲ့ကကြားလို့ချင်းအဝိဇ္ဇာချုပ်သင်္ခါရချုပ်သေဟုချုပ်မချုပ်ဘူးလားအမဘယ်လိုလုပ်ဆိုရင်ဒီကနေလောက်ပါလားဘယ်လိုလဲဒီကနေကျော်လို့ရှင်ဒီကနေပြီးသိညာတာဘယ်လိုဟိုမှာငွေရတွေလောက်ထားတာဒီကကိုယ်သာတွေလောက်ထားတာလားဘာလို့ကလည်းကံကလည်းလောက်ထားတာသဘောကျအင်းဒေါကဒေါကပြိတွေကလည်းပါလို့ပဲအင်းအဝိဇ္ဇာသင်္ခါရနှစ်ခုပါအဲဒီလိုနေဖြစ်တော့ဘာလဲဒကာရမတွေကံကောင်းနေပြောလိုက်ပါပါမကောင်းဘူးလားဟုတ်ပါဗျာဒီကနေကြော်ရဲကြော်ဒီကဒီကနေမိထိုးရဲကြော်ဒီကနေမိမိလိုက်မရဘူးလားမရပါဘူးအဲ့တော့
်ခမားတော့ဒါကဘူးပြောင်းရှိခဏကဘင်းတွေကလက်နေတယ်ဒီအမြင်မှားတယ်ဒီတပည့်ကြဘယ်လိုကြောက်ကြတာမမေ့တော့မမေ့တော့ဒီတန်းကဝိညာဆိုတာမေ့သေးရဲ့တမန်ကြီးကမေ့သေးရဲ့လားတမန်သင်္ကေပါရောမေ့ပါဘူးအဲ့ဒါအမြင်မှားသေးရဲ့လားအမြင်မှားတဲ့ဒိဋ္ဌိတွေတွေတော့ရှိသေးရဲ့လားမရှိပါဘူးဒါကခမားရကနာပေါ်တဲ့ဝေဒနာကိုသာသုံးမှုတွေရှိတယ်ဆိုတာဖြစ်တဲ့လက်ရှိကိုဘုရားရှိခိုးတဲ့ရှင်မြတ်ပထမပတ်ကလည်းတဏှာဥပါဒံကိုင်းတယ်ဒေဝရှိတယ်ဘုရားကဒေါသလေးပေါ်လာလို့ရှိရင်ဒေါသဖြစ်တဲ့ခုဒုက္ခဝေဒနာကိုအဲ့ဒါဖြစ်တဲ့ရှိတော့ကိုဒီကဖြစ်တဲ့နဲ့မနဲ့မလားဘူးလားဒီကသောကပရိဒေဝဥပါကဒေဝလို့ခေါ်နေတယ်အမှန်ကြီးကြမကြောက်ဘူးလားဒါတော့ဖြင့်ရဟန်းကဒီကမြင်ငံနဲ့မတူဥပ္ပခါကြားကနေမတူဥပ္ပခါတွေကဘာလို့วะဟောဒီကိစ္စကဒီကအဝိဇ္ဇာသင်္ခါရမထုတ်ဘူးဟောဒီသင်္ခါရလုံးကကျေဥပ္ပမှာဟုတ်ပါဘူးပေါ်လာရဲ့လားအဲ့ဒါအပြည့်ရံတော့လေလွယ်လေးပါလားမလာကြဘူးလားပြီးတော့ကနေအဲ့ဒီကောတဲ့ဒီဝင်နာသုံးခုကိုသဘာဝနာတွေကသောဝေဒနာပရိညာကဆိုတော့ကောင်းကဝေဒနာကိုပိုင်းခြားပြီလားဒါကဒုက္ခသိရဒါကရောဒါကအဲ့ဒါခန္ဓာကိုယ်ကိုပေါ်အောင်ပေါ်အောင်သိပြီပါအဲ့ဒီလိုတော့သိတော့အော်ဒါဝေဒနာပဲနောက်ကျတော့ခန္ဓာရင်းတွေရှိလိုက်တဲ့အခါကျတော့ရှိသေးရလားအော်ဝေဒနာလည်းသိဒါကဓမ္မကြီးကဝေဒနာကြီးအနိစ္စဒုက္ခအနတ္တလက္ခဏာတွေတော့အဲ့ဒါပိုင်းခြားတာဒါဝေဒနာပိုင်းခြားသိဝေဒနာလည်းသိဒီအနိစ္စဒုက္ခအနတ္တမှာလမ်းဆုံးတယ်လို့သိဒါကဝေဒနာကိုပိုင်းခြားသိဘာကြဘာလဲသောဝေဒနာပရိညာရတဲ့သောတဲ့ပုဂ္ဂိုလ်ဒီဝေဒနာဝေဒနာပရိညာရဝေဒနာတွေသိအနိစ္စဒုက္ခအနတ္တတွေသိတော့ကြဒုက္ခရဏေနာသွားတဲ့မင်းတို့ချက်ချင်းကိုရမ်းတာဖြစ်တယ်ချက်ချင်းရမ်းတာဖြစ်မယ်ဘာကြချက်ချင်းတော့ရမ်းတာကဖြစ်ရမယ်သောဝေဒနာပရိညာရဒါသောဥပါရိယနော်ဥပါရံလူဥပါရိမဟုတ်ဘူးကိုယ်တော်တိုင်ဟောတာသောတာပုဂ္ဂိုလ်ဒီဝေဒနာဝေဒနာဒုက္ခဝေဒနာကိုပရိညာယဒုက္ခဝေဒနာလို့ရသိတယ်။နောက်ပြတ်သွားတော့အော်မိစ္ဆာကကိုယ်လိုပဲမချက်မသိတော့ဘူး။ဒါကြောင့်ဝေဒနာလည်းပဲဒီပြတ်တယ်လို့ပေါ့။ပြီးလိုက်လို့ရှိရင်မတ်ကသိတာ။မှန်ပါဘူး။ဒါကြောင့်ဝေဒနာတိုင်းခြားသိတယ်။ဒါကြောင့်သောဝေဒနာပရိညာယဒုက္ခရဏေနာသွားတဲ့။တခါလေးဒီကာမသွား။ဟုတ်လား။ဒီအာသာကာမသွားတွေဒီဘဝသွားတွေမရှိသေးရဲ့။ဟုတ်ပြီ။ဒီအာသာကိုဂုံထုတ်ပါလေ။ကနာဥပါဒံကံကိုဂုံထုတ်ပါ။ဟုတ်ပါဘူး။ဒိဋ္ဌိဓမ္မရင်နာသွားတဲ့မှတ်တော့ကွာတဲ့ဒိဋ္ဌိဓမ္မဆိုပြီးအာသောတရားကျင်းတာပဲအာသောပြန်တော့အာသောကြီးကျေးဇူးတဲ့ဇေဝိရိယဘယ်နဲ့လဲဆက်သွားပြီးကလည်းမသိကြဘူးလားဒါကြောင့်သောဝေဒနာပရိညာယဒိဋ္ဌိဓမ္မရင်နာသွားကာယကဝေဒာဓမ္မခေါ်တဲ့မင်းတို့သိတဲ့သိပြီးသားမှကွာတဲ့သိရင်နိဗ္ဗာန်ဆိုတော့သိကြတယ်ကွာငါဒိဋ္ဌာဟောတယ်ဟောရဝေဒနာရောပိုင်းခြားသိရပိုင်းခြားမဖြစ်ဘဲမှာပါဝေဒနာလေးသိတာတစ်ချက်အပြည့်လေးသိတာကအဲ့ဒါပိုင်းခြားတာပဲဗျာတစ်ချက်တစ်ချက်ပါပါတာပဲဝေဒနာကဉာဏ်မရတော့ကြားလို့ဘာလို့မှဒီကအသာယူပြီးပြောနေတယ်ဝေဒနာသုံးပါးနဲ့လှုပ်ရှိလို့ရတာပဲကာယကသေးတာဓမ္မထဲကာယကခုကံလိုက်ဒေရာပြည့်တဲ့ခံနဲ့ဓမ္မထဲနိဗ္ဗာန်တော့ရောက်ပြီဟောဒီကြီးကိုဒီဘဝတည်းနုကရတာတန်ဆောင်မောပေးပြီးဝေဒကူတဲ့ဝေရီယနာပုဂ္ဂိုလ်ဖြစ်ပြီးဖြစ်သင်္ချံပုရိသနာရေအရေတက်တော့နောက်ပေးပြီးမြောက်ဟုပါတာပုရိသင်သေးတာမဝေရီရသေးတာရုံးမိဗလားဘလောက်ဘုဒ္ဓံနဲ့ဆရာပေါ်ဗလားဒါဖြင့်ဒီဘက်ဒီဘက်ဝေရနာပိုင်းခြားလိုက်ပါဦးဒါတာဝေရနာတဲ့ဒုက္ခဝေရနာလည်းပြီးကြတာတစ်ချက်နောက်ရှိတိုက်တော့ပြတ်နေပါဘူးအဲဒုက္ခဝေရနာလည်းပြီးတယ်ပြတ်တာကလည်းပြီးတယ်ဆိုတာဒါဝေရနာပိုင်းခြားပြီးတာလေဝေရနာလည်းပြီးတယ်ပြတ်တဲ့ကြားလည်းပြီးတယ်ဆိုတော့ဒီလိုဒီစားကောင်းနေနေတည်းဒီလားအဲဒီလိုတော့ဒီလိုရှင်းသောဝေဒနာပရိညာဒုက္ခရမေနာသွားတယ်ဒီဘက်ကအာသရလို့မပြောဘူးလားပြောတာလည်းဒီကြောရလို့ရောအဲဒီလိုသိပြီဒါလည်းဥပ္ပခဝေဒနာကြောင်းကြောင်းဥပ္ပခဝေဒနာလို့သိနောက်ကြတော့ဘယ်လိုသိလဲပြောတယ်လို့သိသွားတဲ့အခါကျတော့ဒါဒုက္ခဝေဒနာဥပ္ပခဝေဒနာပေါင်းချသိသွားတာသစ္စာသိသွားတာကမသိဘူးကအဲ့ဒီလိုသိသွားတော့ဝေနာပန်းကြွားပြီးတော့ဒိဋ္ဌာရမေနာသွားတော့ဟဲ့အာသောလာသေးရလားဒိဋ္ဌာသွားလာသေးရလားအဲဒီကကာမသွားတွေပေါ့မလာတော့ဒီအာသောတွေမချုပ်ဘူးလားဒီချုပ်တော့အာသောရှိမှတယ်လို့လားအာသောရှိရတယ်လို့လားကြာလို့သေးလား
ဘုရားဓမ္မနာတော်ဆိုတာကြောက်ပါလားအဲ့ဒီလိုသိကြည့်ကြမှာလေသာသာဘေဒဓမ္မဆိုသင်္ချန်နိုင်ဝိဓိဝိရူယန္နာယန္နာသိတာပါအဲ့ဒီလိုလဲဟောလိုက်ပါရောခုနကနာသမီး900ရောဒုက္ကမနာတာရောအခုဘောရဗံကုန်ပြီဒီကသူဝေဒနာသူရရှိတယ်ဒီဒုက္ခဝေဒနာရှိတယ်နဲ့ဒီဒီကဒုက္ခရောတပါးဘူးအပြင်းမြင်မားတဲ့ဥစ္စာတွေရောတပါးပါလားအဲ့ဒါရှိခိုင်းလိုက်တော့သူတို့အကုန်ပေါ်တာပါကြီးတယ်ဆင်းရဲရှိသွားမှာအဲ့ဒါကသူဘယ်လောက်ကြီးကြီးများတယ်ဆိုတော့ရှင်းမလားဒါပြန်ကြရမှာလေသူသေးမှုကြောင့်ရောဒုက္ခပြီးတယ်ဘာလို့ကဘယ်ပါလဲဘယ်မှာလဲကြားလို့အာဃာမတရားကမိဘူးအာဃာမတရားကအာဃာမတရားကမိဘူးအဲဖြစ်ပြီမိတယ်လို့ရှင်းမလားဝေနာမိတယ်ဝေနာဖြစ်ပြီမိတယ်အဲဒုက္ခဝေနာကိုမိတယ်ဒုက္ခဝေနာဖြစ်ပြီမိတယ်ဒုက္ခဝေနာကိုမိတယ်အဲဖြစ်ပြီကိုအဲ့ဒီမိဘူးကကျင်းတယ်ဆိုလို့ရှိရင်အမြင်မားတွေကနောက်ကလာတယ်ဘယ်လိုမျိုးရမှာခင်ဗျာဒုက္ခကရှင်းမလားဒါရင်ဒီရင်တော့ပါ